အားလုံးတာလီဆွားပါဆရာရီရေးသားထားတဲ့လုတ္တစီဆိုတဲ့ဝိထုတူလေးတပုတ်ကိုဖတ်ပြပါမယ်ခင်ဗျာလုတ္တစီလဲလျောင်းအိပ်စက်နေသောလူတယောက်နှင့်တူသည့်မြို့ကလေး၏ညာဘက်လက်ဖဝါးနေရာခန့်တွင်ကြီးမားခန့်တည်သောအိမ်ကြီးတစ်လုံးရှိ၏ဘေးပပလဲတွင်ရှိသောအိမ်သိမ်အိမ်မွာအိမ်စုပ်အိမ်ပဲ့အိမ်မီကာမတ်တာလေးများကြောင့်ပင်အိမ်သည်ပို၍ကြီးမားပြီးပို၍ခန့်ထည်နေပြီသည်ကြီးမားလာသောတကားပေါင်များကြီးမားလာသောတန်ပန်းများနှင့်ကြီးမားလာသောလေကားများအိမ်ထဲတွင်အသေးအမွှားပစ္စည်းဟု၍ဘာတစ်ခုများမရှိစိတ်ကူးပေါက်တိုင်းဝဲထည့်ထားသောအလှပြပစ္စည်းများသည်လည်းဖော်ခြင်းတော်ခြင်းပေါ်လစ်စီယောင်ပြောင်းလက်တောက်ပါနေသောတက်သားစတီကုန်ခန့်ခန့်ထိုအပေါ်အလေတက်တဲ့တွင်ခင်းထားသည့်တမင်ဖိုမနှကောင်လေချင်းရှက်နေရာဖန်ပန်းဦးအင်ကြီးရှင်မ၏စိတ်တွင်အလှပါသောဟူတွေးကပြင်ဆင်ထားသည့်တိုင်အင်သည်ရင်းပစ္စည်းပစ္စည်းများကြောင့်ပင်လွန်လွန်ကျူးကျူးအလှပြင်ထားသည့်အပြက်မှနှင့်တူနေ၏ထိုအိမ်ကြီး၏ပိုင်ရှင်သည်ကထိုမြို့ကလေး၏မိရထားကုန်တင်ကုန်ချဌာနမှတဦးဒီသောကြီးကြပ်ရင်းမူဖြစ်ပေသည်တချိန်ကမူထိုကြီးကြပ်ရင်းမူသည်ကုန်းကောက်စရာမရှိသောဘဝဖြစ်သည်ယခုကဲ့သို့အိမ်ကြီးအိမ်ကောင်မျိုးကိုအိမ်မက်ပင်မမက်ဝံချို့တဲ့သောကုန်တင်ကုန်ချအလုတ္တမဘဝမပြောင်းရောင်သောအိမ်တောင်တဲ့ဘဝအရက်ပူပူဝဝမျက်နာပြုံးချွချွနှင့်ကြက်သွန်စီစာအိမ်မှုကိစ္စများတွင်အမြဲတစေနစ်မြုပ်နေခဲ့သည့်တနာစရာသူ့မယဲကြီးတည်ဆုံချိန်တွင်သူ့ဘဝသည်တားနှစ်ယောက်ပအေးမုတ်ဆိုးဘူဟိုဘက်ဒီဘက်ပင်လှည့်မရသောတကယ်အကြက်ကြီးအဖြစ်ကြံခဲ့၏မနက်နေခင်းနှင့်ညဘက်များတွင်စင်စမ်းမပြတ်ရောက်လာကြသောကျွေးရှင်မိရှင်များကြောင့်ပင်ပြေးစရာလည်းမီးမရှိဆိုသောစကားကိုပင်ကြဲကြဲမဆိုဝင်လူမပိတပီးကလေးနှစ်ယောက်ကိုကြည့်ကတေမင်းကိုသာတာမိပေသည်သို့သောသူ့မယဲကြီးသည်ကန့်ဆိုးခြင်းများကိုသူနှင့်အတူတပါတည်းယူသွားခဲ့ဟန်တူ၏သူသည်ကုန်တင်ကုန်ချဌာန၏ဆရေးဖြစ်လာ၏ဤတွင်ကြံ၍ဖန်၍ရသောအပူဝင်ငွေများကြောင့်အသက်ဝဝရှူလာနိုင်သည်ထမင်းကိုဝဝစားနိုင်လာသည်အဝတ်ကိုလှလှဝတ်နိုင်လာသည်ထိုအချိန်တွင်သူသည်မိမတယောက်ယူရန်စိတ်ကူးမိလေသည်သူ၏ဒုတိယမယားသည်တမီးတယောက်အမေမုတ်ဆိုးမှဖြစ်၏သို့သောအရင်လင်းသေးသည်မှာကြာပြီဖြစ်လျာတောင်တင်းဖြောင်းဆင်းသောကိုသည်အပြူလေးကဲ့သို့ပင်သည်သူအားကိုကြီးဟုချွဲ့ချွဲ့နွဲ့နွဲ့ခေါ်၏တီတီတာတာပြုတ်မူတတ်သည်ပြေးလျင်သူရှာဖွေ၍ရသည်မြငွေကိုလည်းကုံရောင်းခြင်းကုံဝယ်ခြင်းစသောနီးမျိုးစုံဖြင့်တိုးပွားစေသည်သည်ယခုအသက်50ကျော်ခဲ့ချိန်တွင်သူ့ဘဝသည်ရွှေရောင်တောက်ပါသောကာလများပြီသည်သူ့တွင်အိမ်ကောင်းကောင်းရှိ၏စားစရာတောက်စရာအပြည့်အစုံရှိ၏သူ၏မိတ္တဆိုးသားနှစ်ယောက်သည်လည်းအဝေးသို့ရောက်နေသည့်တိုင်အလုတ်နှင့်အကိုင်နှင့်ပူပန်စရာမလိုသူ့မယားသည်တောင်တင်းသောခန္ဓာကိုယ်မှဝါပြဲသောခန္ဓာကိုယ်အဖြစ်သို့ပြောင်းလဲလာသည်မှလွဲ၍အိမ်တောင်အထိန်အသိမ့်တက်၏မကြသေးခင်ကလည်းသူသည်ဆရေးဘဝမှကြီးကြပ်ရေးမှုအဖြစ်ရာထူးတူခဲ့သည်၏ဘဝသည်နေပျော်စရာသည်မနက်လေးနာရီဒေါင်းခနဲခေါက်ချိန်တွင်ပေါင်းနေရာကျော်ရှိသောသူ့အတဘောကြီးသည်အင်းအင်းအားအားမြည်၍တွန့်လိန်လှုပ်ရှားလာ၏မျက်လုံးများကိုပိတ်ထားစေဖြင့်အိမ်ယာထဲမှဂုံယုံထားဖို့ပြင်၏
อามาวเดดวินตูอีจีมาเปียงกาโตละวาเพียงโฮโฮดีดีซาลีตูปัตมาซงซัมมีดีมาเปียวเปียวอีอีลงลงเฉยเฉยอย่าพี่ดีตูแทบปุยตูคันโตตูเมียอีละมาวบีดีตูดีทูละมาวงูเนียนตาสวาเพียงลีตูอีละมียากูเซลละเลวบีเบียนอีขณะจารีตูดี อามาวดวงงดดูทายเลียสิดีตู่เป่าเวจินดวงงาสุชาชาสีเปลี่ยนเลยนั่นดีท้องท้องท่านนี่ลีบีตู่ดีและจะเส้นแค่สีโตเส้นเลยดูกูไกลท้าบีเช่นดอกจางไงนี่ทุนเอามาเปลี่ยนนี่โตเลียสมีกูตรียากาเต้ามีหูใส่เทมาเสียยี่ไหลดีอาจารย์เงจารี ตัวอีมีลมยาดีเย็นทูนี่ดอพยายามได้มีอาเอามาอาจารย์วัตถุมีอาโกอาจารย์เป็นเครือชาในลีบีกระเด็นเบสีจะตาปิวเน่แมนดิงโกมันแล้วมันแกงสีจะเวอาจารย์ทุกเจนสีโกสมัยตอนมีลมยาเพียงจีนี่ยามาตัวเบตุนปูรูเปล่าเอ็นี่ดอตัวมีอาโกมีเลยสักคะแนนยันนาเลย ตัวใดตัวมีสิ่งใดนี่ก็ใช่ไม่ได้เฮ้เฮ้เหี้ยเด้อโตนกแค่นี้ไม่เป็นสุดเด้อโตเป็นสิ่งที่ฮาเลียสิบีแต่ยี่เด็ดตัวเองสิ่งนี้ดีกว่ามีเพียงเอาไม่ไล่ไปดีทุนเอาตัวดีข้างหัวแค่เสียงพี่น้าเชยน่าจะปนนี้ต่อสังหูไปตัวเพื่อเกเรบอมาตาอาเซย์ เจ้างูชี้ที่ดีขาดเรื่องเลยพ่อนายเดียบพ่ออีตุ้มียาชอบอะไรโนมาสู้ยีบดีเอี้ยบยามาสู้ยิงยีกามาโหโนลาตีเนี่ยจะไปเนี่ยอาศัยมาเปียจ่ายต่อชอบแต่มิวเดนพี่สีโอซาต้องได้เดนใส่สู้เดนใส่ยีเดนงูเดนยีเดนลูกูมาจ้าลูดอจ้าดีตุ้มเลทเทม่า พยายามได้มีอย่างดีเย็นทูนี่ดีทูดูตู่ปั้นใส่ดอกเยสีเยสยามยาอีอาเจี๋ยเมเมียดีเลยเย็นทูนี่ดีเอ็งแค่จวนมาทว่ากาเอ็งแค่จวนตัววิมีเลยกะลีที่เอาอีใส่นี่บ้าผิวเส้นนี่ต่อตู่ใส่จวนมาจีเนเชียมยาผิวทว่าลายอาเช่นนี่อันนั้นก็จริงก็เลยอาชีนี่ต่อ สัตย์ดีกว่ามีสารเลสาสนดันนี่สีเบิดอลเลพบกันไปแล้วพูดๆเหล่านี้ต่อนี่จะใช้กูมีอารมณ์ดีพยูพยาดีวิดีโอโกจีบีเย่ป่าวอุทาวาสุราเปรอมามาอุปุยสีสุเย่ยูเดซีกูมีชีวอเมริกาจู่ๆตมีรุ่ยเลอจู่ๆเส้นแค่บุเวตเต้ เพียงงาใบเสนอเนี่ยเพียงจะเบียวเมงามารอจงจีลงลงเพียบายอลาหูใส่เทดวงตุกตุตนาลามีทำไมสาแกงูเพียลาจีดวงมาเต็มสียาดีดอควายยาวสลงเนี่ยประกันดูกูมีเลยตุใส่ทีปูยุ่ยมาดีเงี้ยเพียลาอีเอ็งน่าจะก้าวพ้นจีดวงท้องกันเนี่ยทว่าลาดอ มาเส้นนั่งจ้าวว่ากันเนี่ยเปลี่ยนแต่จะดวงไก่ท้าต่อสิริดูดีเปลี่ยวจ้าตัวอีเอ็งน่าจะบีจีมาลองท้าบูถ้าหัวเอี้ยวจะมามาลีเวนี่ไหมต้องจะดีมิชิดูดีแต่คู่กูมีเลี้ยงใส่ดูลายอีอาช้าแต่คู่กูมีเลี้ยงนั่งย่อจีนเพียลายอีทูน้าอาช้าตัวคู่กูมีเลี้ยงมาตรีเพียลายเบียอี อาสองด้วยตัวกูดูดาตนาเจียมเพียจางแก่บีดีจอมบาลางาหาจอยลลลบาลาหูจะดูดูอยู่ดีงาเปียสีด้วยงาเปียสีด้วยหูปวาสีปวาสีเบียดีเทนูการอสีเซนเคนซาในไรจาราหูเอ็งนี่ต่อเมียเนี่ยเมียบาตมีกูแลอยู่นิวสุดีอีโตเลี้ยใจใส่สว่ามีรอนเต้าตุยเจียมผิวพี่
အိမ်မှဘုရားတို့ထွက်လာခြင်းသည်၆ချက်ခန့်ရှိပြီသည်သူဘုရားတို့ရောက်ခြင်းသည်၆နာရီခွဲလူပြီနဘာမြေကျင်းနာခောက်ပြန်ယထာသည်အတန်ပင်မကြားရသည်ဘုရားဤလက်မှတ်အယောင်စီသည်ခုံတွင်ထိုင်ကငှိုက်မြည်နေ၏ခီးတွားချို့သည်ဘုရားစင့်ကြံ၏ခုံတန်းများပေါ်တွင်ငှိုက်တိုင်တိုင်ထိုင်နေကြသည် ယထာစေတဲ့အချို့သည်သာစင်ကြီးချင်းငယ်ကိုပေးချာကအာပေါင်းအာရင်တန်တန်နှင့်ဘဝစစုံခင်းနေ၏သူသည်စိုးစနာထုံး၏မေတ္တာဖို့ဓမ္မကြီးကိုကျေလောင်စွာဖွင့်ထားသောဘုရားလက်ဖက်ရည်ဆိုင်တဲသို့ချိုစိတ်ဝမ်းဟုမှာရင်ဝင်ထိုင်လိုက်သည်သူမယမယဘာသမီးထူမငွေကြီးပြီးနောက်ယထာ ကပ်ဘူးယုံပိုင်စံကုန်တဲ့စာတော်အတွေးမျိုးစုံတွေးနေသောသူထံသို့စီညောနှံ့သည်ရှဲကနေအတန်နှင့်အတူတစ်ချက်တစ်ချက်ပြန့်လွင်လာ၏ဥပောက်ပောက်ခေါ်ဆိုသည့်သူ၏နာမည်ဆိုဆိုကိုချစ်စပွဲဖြစ်အောင်ခေါ်သောပိယဝါစာအတန်နှင့်အတူအရိတ်တစ်ခုသည်သူ့ရှိသူရောက်လာ၏ အသက်30နီးနီးမိမတယောက်ဖြစ်သည်တောင်းတောင့်တင်းတင်းကိုဟန်အခုံးပေါ်တွင်ဝေကာဝဲကာကြနေသောနေချင်းချင်းလင်းကောက်ကောက်စပင်လိတ်လိတ်ပြုံးနေသောမျက်နာနှင့်ထူမိမသည်ပွင့်ဖူးစာပန်းကဲ့သို့အပြစ်မကင်းသည့်တိုင်သူ့အတွက်မူစိတ်ချမ်းမြေစရာတည်သူသည်အိမ်တွင်ကြံခဲ့သောသူမယားအားဖျက်ခန့်နေသတိရမိသည် ဒီနေ့ကျမစံတင်ပေးပါနော်ခုနှစ်ဆယ်ထဲပါနော်ဥပောက်ပြီးတော့အပူကြီးလေးလုံမနေနဲ့အောင်နော်လို့ဥပောက်နော်ဥပောက်ဆိုသောစကားကိုနှစ်ခါထက်ကြားလျင်သူသည်ဒီကောင်မလေးဆန်ကိုဒီနေ့တင်ပေးမိဟုဆုံးဖြတ်၏လောဘကြီးတဲ့ကောင်မဟုရင်းရင်တည်တည်မတွေးမိပဲခမရလဲတင်းတင်းရှာမဖို့ဟုပြော့ပြော့လေးတွေး၏ သူတို့သူ၏မျက်လုံးတွင်ထိုအရေးကိုမပြအရေးပါအရာရောက်ဆုံးဖြတ်ပိုင်ခွင့်ရှိသူတို့၏မျက်နှာဖုံးကိုမထန်စွာပင်တက်ဆင်လိုက်သည်မင်းတို့ဟာကလောဘကြီးပဲဟုအစချီသောသူ၏မြည်တော်တောက်တီးခြင်းကိုစတင်၏သူ၏နာတွင်မူနောဥပနောဥပဟုသောအတန်သည် ဝဲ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 ရှိစုစနာထုံး၏အတန်ကိုလည်းမကြတော့စီညောနှံ့သည်လည်းမရတော့သူမယားနှင့်ယထာသည်လည်းအတွေးထဲမှထွက်ပြေးလေ၏နောက်ဆုံးယထာအတန်ကြောင့်ခောက်တန်ကြပြီးစိုက်မှထွက်ခါနီးမတ်တက်ရကြချိန်တွင်သူသည်ထိုမိမငယ်၏တင်ပါကောက်ကောက်ကိုဖျန်းကနေပုတ်၍အေးပါ တင်းလို့ရရင်တင်းပေးပါမယ်ဟုဆိုသည်ယထာသင်ကြားလျင်စံကုန်သေးများသည်မိခင်ဝတ်မကြီးမြင်သောဝတ်သားပေါင်များကဲ့သို့ဂိုးထောင်ရှိတွင်စုဝေးလာကြသည်ဒီနေ့ဘသူစံတင်မှလဲဥပောက်ခေါ်အပူကြီးတင်လို့ရရင်ကျမစံတင်မှာတဲ့ဤလဲလူရမနေကြပါနဲ့အောင်ငါတို့လဲလှုပ်စားပါရစေအောင် သူ၏မျက်နှာသည်တင်းမာနေသည်တယောက်တစ်ပေါက်အတန်များကိုခရုမထားဟန်ဖြင့်အလုတ်သမားများအားဟိုဆန်ထုတ်ဒီဆန်ထုတ်ဟုအော်၏သူ့စိတ်တွင်မူလောဘကြီးပဲအာလုံးလောဘကြီးပဲဟုသောစကားကိုထက်ခါထက်ခါညွတ်နေသည်ဒီအချိန်မှများလက်ထဲဓာတ်ထည့်ပေးလိုက်ရင်တက်ကုန်ကြမလားမသိဘူးဟုခက်ချင်းချင်းတွေး၏ ယထာစိုက်လျင်သူသည်ခွေးမာသာကပ်ဘူကစံအပူ300လောက်ရှော့ရှော့ရှူရှူယူပါစေဟုဆူတောင်း၍ယထာနောက်မည်သို့ပြေးသည်သူနှင့်ညှိရသောကပ်ဘူသည်လောဘကြီးသလောက်အကြောက်ကြီးသောပုဂ္ဂိုလ်ဖြစ်သည်ထိုလူ၏မျက်နာသည်အကြောက်တရားနှင့်လောဘတို့၏စစ်တလင်းဖြစ်ကာပိုး၍ဦးစားနေသည်သူသည်လောက်ပါဆရာရဲ့ 300 လောက်တော့အပူကြီးနဲ့ယူသွားပါတခြားကပ်ဘူတွေလည်း
ยูนิจาราเบบ้ามาไม่เพียบบ่าวหูเปลี่ยนใส่เท้ากามูน่าอุยมวยลู่จะไล่ดาวาเลยเปล่าลู่เจ้าไล่ดาวาเลยช้าลู่หูเชี่ยวอีกับบุดีเต็งเจงอาจามาแล้วมาอัตถะกาเซนเซย์เจ้ากาทุจิลาเตียดีเดหูเวคเวมียาแห่งเพียงตรงตรงลู่ลู่ยูดีตูดีมาจ้าจี้อาบ่าวเสียเย่มาจ้าจี้อาบ่าวเสียกูมีคนต่างเวรละก็อยากจะรู้บ้างหูแค่ที่ที่เปลี่ยนปีแต่เสียเทมาเวแกเต็มีน้องหูสก้าจัดแต่กาอารมณ์ดมาโอสุเบตุและมาทางพยาวีต้องยาหูออนไลน์ยะท่าทีเบื้องสีเต็มปีเชิงด้วยแต่ยุยยุยทว่าควายสันเตียาต้องคงเดียดีแต่เบี้ยงเบี้ยงชีวีสันเมตียาต้องตุ้มยากามูปวาสีปวาสีตูเน่และพายีใจด้วยด้วยเกิดดอไม่มาดีเปียงเย่ยอุบ่าวเปียงมีหูตูละมาหูปู่ยุยสุดีตูดีเล่าเย่หนีดอเตียงสงูไล่เงี้ยจีเย่จะด้วยมิวดีเอ๊ะสันเดรีก้าอปูจีเน่เตียงดาวจะลงหายาเล่าตัวมีมาแค่ผู้สุเล่มาใช้ยามาปูยาอย่าท้ากับสเวตวาบีในย่างอาเซียละยงใบสูอายจังพี่อาเซียมลูเบในย่าย่าเรงามาตาแคบูกูเสียขอไลยาหูพี่ไลยาดีลวาไลยาอ้อเฮไลยาเนพี่ดอสก้ากาเลชาพี่ตอมตะเปียวไลยาดีเรแคบูพี่ยาดูลูยงใบพี่ยาดูลูเนเลี้ยยูไลยาเรไปสังกาชาโรเทียงอาเซเดအမလီမတန်မာလာနော်သူသည်တွဲရင်ချက်ရင်သူကိုယ်သူတနာရင်ပင်အိမ်ပြန်ရမည်အရေးကိုသတိရပြီးတက်ပြင်းကြည်ကြည်ချ၏ငရဲတွင်လည်းဆင်းရပြန်ဦးမည်တမာတမတ်တမာတမာအာဇီဝတမာတွေကိုတော့ဖုံးကြီးကဒီဆင်းရင်နဲ့မထဲ့ပါဘူးမကောင်းမှုတွေလို့လိမ့်လဲလဲဖြားပြီးငွေရှာတဲ့ဝိတ္တမလောဘသမားတွေကိုပဲပြောချင်တာပါအစင်မပြေတော့ကလည်းအစင်မပြေလို့ဆိုပြီးလိမ့်တယ်ဟောအစင်ပြေလာပြန်တော့အိမ်သေးသေးကနေအိမ်ကြီးဆောက်ချင်လာရောအိမ်အကြီးကြီးဆောက်ပြီးပြန်တော့တီဗီတို့ရေခဲတက်တာတို့လူချင်းပြန်ရောကဲအားလုံးလည်းပြေဆုံးရောအိမ်မှာရှိတဲ့မိန်းမထက်ပိုးလာတဲ့မိန်းမနောက်တယောက်ကိုလူချင်းပြန်ရောလောဘလောဘအတော်မတတ်နိုင်တာပြောပါတယ်ရလေလူလီဦးတစီဆိုတဲ့စကားကြားမှုကြတယ်မဟုတ်လားအဲ့ဒါတစီပဲမတည်သေးပဲအရှင်လက်လက်ဖြစ်သွားတဲ့တစီပဲလူတစီခေါ်တယ်မတည်ခင်ကတစီတေးပြီးရင်ဘာဖြစ်မလဲတရားဟောဓမ္မဂတိကသည်လောဘအကြောင်းကိုဟာတဆွက်လိုက်တင်းတင်းမာမာဆိုလိုက်ဖြင့်ပရိသတ်အားသူ့ဘက်ပါအောင်ဆွဲခေါ်နေချိန်တွင်တရားပွဲ၏ရှင်နာကြကြ၌ခေါင်းငုံ၍တရားနာနေသောကြီးကျယ်ရေးမှု၏ခေါင်းသည်ပိုး၍ငုံသွား၏သူ၏မျက်နှာသည်ထူပူလျက်နားတွင်ဘာမှမကြားတော့ထို့အတူသူ့အာယုံတွင်ဖုံးကြီးအပေါ်မကျေနပ်ခြင်းများสุเวณีလောဘကိုဘာနဲ့တတ်မလဲဒါနနဲ့တတ်ပါမယ်ဖျားဓမ္မကတိကဤအမေကိုဖြေလိုက်ကြတော့တရားနာပရိသတ်ဤအတန်သည်သူဤအာယုံကိုလှုပ်နိုးလိုက်ဖုံးကြီးလဲចောင်းအသက်လူချင်းနေပြီပဲဟုသူသည်မတိဆိုးရွားစွာတွေး၏ရံဖန်ရံခါတွင်တစီတို့သည်ကိုအားချေချွတ်သူကိုပင်ရန်သူထင်တတ်ကြပေ၏ရွှေအမြူတီမဂဇင်းဖေဖော်ဝါရီလ2013ခုနှစ်နားဆင်ပေးခဲ့ကြတာအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ